Cinderella Lily ညီမက style makeup ပါတာဝန်ထားတဲ့ TV ဖြစ်ပါတယ်။ဒီနေ့မှာတော့ fresh makeup look ကိုပြင်ပြပေးမှာဖြစ်ပါတယ်။အရင် makeup look တင်နေမတူတော့ဘဲနဲ့ပို့ပြီးတော့ natural ဆန်တဲ့ခံစားမှုမျိုးရစေမယ့် makeup look မျိုးဖြစ်ပါတယ်။ကဲဒါဆိုစလိုက်ကြတော့မလား။ Vivity Vivity Boo ။ပထမဆုံးအစ်အနေနဲ့မျက်နှာပေါ်မှာ setting spray လေးကိုအနှံ့ဖြန်ပေးမှာဖြစ်ပါတယ်။foundation လုပ်ရမယ်ဆိုလို့ရှိရင် sponge နဲ့ blending မလုပ်တော့ဘဲနဲ့ brush နဲ့ blending လုပ်မှာဖြစ်ပါတယ်ခေါ်ဆလာလုပ်မှာဖြစ်ပါတယ်ဆလာကို blending လုပ်လို့ရှိရင်လည်းလက်လေးနဲ့ပဲတိတ်ထည့်ပြီးတော့လုပ်ရမှာဖြစ်ပါတယ်။ blusher ကို powder type ကိုမသုံးမဲနဲ့ cream type ကိုသုံးမှာဖြစ်ပါတယ်။နောက်တစ်ဆင့်အနေနဲ့မျက်နှာပေါ်ကအစီပြန်နာကိုထိမ့်မေးဖို့အတွက်ပေါင်တော်ကိုသုံးမိမှာဖြစ်ပါတယ်။ contouring ကို bio တခြားထောင်တက်တာရဲ့ပုံစံမျိုးကိုခြေပေးရမှာဖြစ်ပါတယ်။မြခုံဝေးကိုအရန်ထွေမဆွဲပဲသူ့ရဲ့ဒီ original မြခုံကိုပဲဒီ space ချထားရင်မရှိအောင်လို့တိတ်သွားအောင်ပုံစံမျိုးလေးပဲဆွဲပြီးမှာဖြစ်ပါတယ်။ပြီးရင်တော့ဆွဲထားတဲ့မျက်ခုံးမွေးလေးတွေကိုညီသွားအောင်လို့ brush နဲ့ blending လုပ်မှာဖြစ်ပါတယ်။ eyeshadow ကတော့တဘာဝပုံစံမျိုးလေးပဲဒီ blend ပုံစံမျိုး new ပုံစံမျိုးလေးကိုပဲခြေပေးရမှာဖြစ်ပါတယ်။ ညရိုးပေါ်ကတော့နည်းနည်းလေးအရောင်ရှင်းတဲ့ color လေးသုံးမှာဖြစ်ပါတယ်။ဒီမှာကတော့ဒီနည်းနည်းခဲအောင်ဖတ်သွားတဲ့အရောင်မျိုးလေးကိုသုံးမှာဖြစ်ပါတယ်။နောက်တစ်ဆင့်အနေနဲ့မျက်လုံး lash line ချဲမှာဖြစ်ပါတယ်။ lash line ကိုပထမမျက်လုံးပေါ်မှာချဲထားတဲ့ color နှစ်ခုဆက်ပြီးတော့ချဲပေးမှာဖြစ်ပါတယ်။မျက်တောင်ကောက်တဲ့အချိန်မှာမျက်တောင်ကောက်တဲ့အတန်နဲ့ပဲညှက်ပြီးတော့ mascara ကို3 layer 4 layer လောက်ထပ်ပြီးတော့ချဲပေးမှာဖြစ်ပါတယ်။ရတောင်လဲမတ်စကာရာလေးကိုထူထူလေးကော်ပေးရမှာဖြစ်ပါတယ်။နောက်တစ်ဆင့်အနေနဲ့နှာရုပ်ဖော်မှာဖြစ်ပါတယ်။ highlight ကိုပါယူနဲ့နှာရံပေါ်မှာထည့်ပေးရမှာဖြစ်ပါတယ်။နောက်ဆုံးအစ်အနေနဲ့နှာခမ်းလေးဆိုးပြမှာဖြစ်ပါတယ်။နှာခမ်းလေးကိုတော့ look နဲ့မျိုးခြေပြမှာဖြစ်ပါတယ်။ပထမ look ကတော့ natural look ကြိုက်တဲ့လူတွေအတွက်ပန်းရောင်နှာခမ်းလေးကိုခြေပြမှာဖြစ်ပါတယ်။ဒါဆိုရင်တော့ perfect ဖြစ်သွားတယ် frame makeup လို့ဖြစ်ပါတယ်။ဒါပေမဲ့နောက်ထပ် look တစ်မျိုးအနေနဲ့ဒီနှာခမ်းလေးကိုအရောင်ရွရင်လေးနဲ့ frame makeup လို့မှခြေလို့ရပါသေးတယ်။အဲ့ဒါကိုလည်းညီမကအခုခြေပြမှာဖြစ်ပါတယ်။တဘာဝတိုင်းလာနေမဲ့ French makeup look လေးပြည့်စုံလာပါပြီ
မက်ကက်ဒါရန်ထူမဟုတ်တာကြောင့် daily makeup လိမ့်မယ်ဆိုလို့ရှိရင်လည်းအဆင်ပြေမယ်လို့ထင်ပါတယ်ဒီ makeup လိမ့်ချက်မှုလေးကိုကြိုက်တယ်ဆိုလို့ရှိရင် like follow and share လေးလုပ်ပေးကြပါနော်နောက်မှထပ်တွေ့မယ်နော် Cinderella Lily ရေတတ်တာ